ရန်ကုန်လူငယ်ကွန်ရက်ရဲ့ဦးဆောင်ကော်မတီဝင်တွေနဲ့တာဝန်ခံတွေစုပေါင်းပြီးတော့ရန်ကုန်လူငယ်ကွန်ရက်ကိုပြန်လည်သုံးသပ်ရှင်းအစည်းအဝေးအရအခုလိုဆုံးဖြတ်ခဲ့တာပါ။အခုလိုအသစ်ပြန်လည်ဖွဲ့စည်းတာဟာတာဝန်တွေလွှဲပြောင်းရယူတာဖြစ်ပြီးတော့ရန်ကုန်လူငယ်ကွန်ရက်ရဲ့ညီလာခံခေါ်ယူနိုင်ရေးကိုစနစ်တကျစီမံနိုင်မှုအတွက်ဖြစ်ပါတယ်။ကျွန်တော်တို့ဒီရန်ကုန်လူငယ်ကွန်ရက်ကနေပြီးဦးဆောင်တဲ့လူတွေတာဝန်ခံနေရနေပြီးပြန်ပြီးတော့ပေါ့နော်ဒီရန်ကုန်လူငယ်ကွန်ရက်ကိုကျွန်တော်2014ခုနှစ်ကနေပြီးဦးဆောင်လာခဲ့ရနေပြီးအခုချိန်ထိပေါ့နော်ကျွန်တော်တို့ဘာတွေလုပ်ခဲ့ကြလဲကျွန်တော်တို့ဘာတွေအားနည်းချက်ရှိလဲဘာတွေအားသာချက်တွေရှိခဲ့လဲဆိုတဲ့ကိစ္စတွေကျွန်တော်ပြန်ပြီးသုံးသပ်ကြရတယ်။အဲ့ဒီပြင်ကွန်ကျွန်တော်တို့ဒီဟာနေပေါ့ကျွန်တော်တို့ဒီကွန်ရက်ပုံစံနဲ့ကျွန်တော်တို့ဆက်သွားကြမှာကျွန်တော်တို့ဒီပိုပြီးချစ်လက်တဲ့ organization ပုံစံမှာ organization ပုံစံနဲ့ကျွန်တော်တို့ပြန်ပြီးတော့ဆက်ပြီးသွားကြမှာလားဆိုတဲ့ပုံစံနဲ့ကျွန်တော်တို့ဆက်ပြီးတော့ကျွန်တော်တို့သုံးသပ်ခဲ့ကြရတယ်။သုံးသပ်ခဲ့ကြရတာဒါအရှိရနေပြီးကျွန်တော်လုပ်ခဲ့လုပ်ရတဲ့ပေါ့ကျွန်တော်တို့သင်ကန်းစာယူပြီးကျွန်တော်ပြန်ပြီးသုံးသပ်ခဲ့ကြရတယ်။အဲ့ဒီအပြင်ကိုအဲ့ဒီမှာအဲ့ဒီအစည်းအဝေးမှာပဲပေါ့နော်ကျွန်တော်တို့အရင်ဦးဆောင်ကော်မတီကိုတက်တန်းလေးပြစ်သွားပြီဆိုတော့ကျွန်တော်တို့ပြန်ပြီးဖြတ်သိမ်းနေဖြတ်သိမ်းပြီးတော့ကျွန်တော်ယာယီဦးဆောင်ကော်မတီပေါ့နော်။ကျွန်တော်နောက်ထပ်တစ်နှစ်လောက်အတွင်းထဲမှာကျွန်တော်ညီလာခံကျက်ပဖို့ရှိရဲ့အဲ့ညီလာခံကျက်ပဖို့တီကိုကျွန်တော်ဆက်ပြီးတော့ဒီရန်ကုန်လူငယ်ကွန်ရက်ရဲ့လုံဆောင်ချက်တွေကိုကျွန်တော်တို့ဆက်ပြီးတော့ထိန်းသိမ်းသွားဖို့အတွက်ကိုကျွန်တော်ယာယီဦးဆောင်ကော်မတီကိုကျွန်တော်ဟိုမဲပေးပြီးတော့ပေါ့နော်မဲဆင်းနေတဲ့ကျွန်တော်ယူချိတ်ခဲ့ပါတယ်။ဖြတ်သိမ်းလိုက်တဲ့ဥဆောင်ကော်မတီအဟောင်းတွေက2014ခုနှစ်ကနေ2016ခုနှစ်အထိတာဝန်ရယူခဲ့တာဖြစ်ပြီးတော့လက်ရှိဖွဲ့စည်းလိုက်တဲ့ယာယီဥဆောင်ကော်မတီအစ်စ်အနေနဲ့မကြမီကျင်းပတော့မယ့်ရန်ကုန်လူငယ်ကွန်ရက်ညီလာခံအတွက်လုပ်ငန်းစဉ်တွေလှုပ်ဆောင်ပေးရမှာဖြစ်ပါတယ်။အဲ့ဒီညီလာခံမှာတော့ရန်ကုန်လူငယ်ကွန်ရက်ရဲ့ဖွဲ့စည်းပုံတွေပြောင်းလဲသွားဖို့ရှိနေပြီးတော့ယာယီဥဆောင်ကော်မတီကနေတရားဝင်ဥဆောင်ကော်မတီကိုပြန်လည်ထွက်ပေါ်လာမှာဖြစ်ပါတယ်။ကျွန်တော်လာမယ့်ညီလာခံမှာလည်းဒီကျွန်တော်တို့ရန်ကုန်လူငယ်ကွန်ရက်ကကျွန်တော်တို့ဘယ်လိုပုံစံမျိုးနဲ့ကျွန်တော်တို့တည်ဆောက်ကြဘယ်လိုပုံစံမျိုးနဲ့ကျွန်တော်တို့သွားကြမလဲ။အဲ့ပါရန်ကုန်လူငယ်ကွန်ရက်ကနေပြီးတော့ဒီကျွန်တော်တို့ရဲ့ mission နဲ့ vision တွေကျွန်တော်တို့ထိအောင်အတွက်ကိုကျွန်တော်ဘယ်လို objective တွေနဲ့ကျွန်တော်အဲ့ဒီကိုပြောင်းပြီးချင့်ကပ်ကြမလဲ။နောက်ပါချင်းအဲ့ဒါတွေကိုကျွန်တော်ဘယ်သူတွေရဆက်ပြီးတာဝန်ယူမလဲပေါ့နော်။ဒီရန်ကုန်လူငယ်ကွန်ရက်တို့ကိုကျွန်တော်ဥဆောင်မယ်လို့ရကျွန်တော်ဘယ်သူတာဝန်ယူမလဲ။နောက်ပါချင်းကျွန်တော်တို့ခရိုင်နေမြို့နယ်မှာကျွန်တော်တို့ရဲ့အဖွဲ့ဝဲပေါ့နော်ခရိုင်နေမြို့နယ်မှာကျွန်တော်တို့လုပ်ငန်းကော်မတီတွေအဖွဲ့ဝဲရှာမယ်။အဲ့ဒါတွေကိုကျွန်တော်ဘယ်လိုပုံစံမျိုးတွေနဲ့ဖွဲ့စည်းမလဲ။နောက်ပါချင်းကျွန်တော်ရန်ကုန်လူငယ်ကွန်ရက်ရဲ့ဖွဲ့စည်းပုံပေါ့နော်။ရန်ကုန်လူငယ်ကွန်ရက်ဖွဲ့စည်းပုံကဘယ်လိုပုံစံမျိုးတွေဖြစ်မလဲဆိုတာကျွန်တော်ထုတ်ပြီးအဲ့မှာကျွန်တော်ဆွေးနွေးသွားမှာဖြစ်ပါတယ်။ရန်ကုန်လူငယ်ကွန်ရက်အနေနဲ့ကွန်ရက်အဖွဲ့အစည်းကနေလူမှုအဖွဲ့အစည်းတစ်ခုအဖြစ်ပြောင်းလဲသွားဖို့စီစဉ်နေတာဖြစ်ပြီးတော့အခုလာမယ့်ဖေဖော်ဝါရီလ17ရက်နေ့မှာရန်ကုန်လူငယ်ကွန်ရက်ကခေါ်ယူထားတဲ့အဖွဲ့ဝင်တစ်တွေနဲ့တွေ့ဆုံသွားဖို့ရှိနေပါတယ်ခင်ဗျာ။